Hello မြန်မာ YouTuber တွေအားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်ဒီနေ့ပေါ့နော်ဒီနေ့လုပ်ပြပေးမှလေးကတော့ကျွန်တော်ကိုဒီမှာcomment မှာမေးထားတဲ့တယောက်ပေါ့နော်ဒီတယောက်ရဲ့မေးခွန်းလေးကိုကျွန်တော်ဖြေပေးသွားမှာဖြစ်ပါတယ်reaction video တွေလုပ်ရင်းကနေပြီးတော့ video နှစ်ခုတည်းကနေတစ်ခုပေါ်အောင်လုပ်နည်းလေးကိုပြောပြပေးပါတဲ့ဒီကိုမေးထားတဲ့ရည်ရွယ်ချက်ကိုပေါ့နော်ကျွန်တော်သဘောပေါက်သွားတဲ့ပုံစံကတော့ဘယ်လိုလဲဆိုတော့ဗီဒီယိုနှစ်ခုကိုကျွန်တော်တို့အဲ့ထဲမှာ split အနေနဲ့ထည့်မယ်ပေါ့နော်ထည့်ပြီးသွားတဲ့အချိန်မှာတစ်ခုကိုအရင် run မယ် run ပြီးတော့နောက်တစ်ခုရက်ထားတဲ့ပုံစံလုပ်မယ်ပေါ့နော်အဲ့တစ်ခုပြီးသွားတဲ့အချိန်ကျတော့မှနောက်တစ်ခုက run မယ်ပေါ့နော်ရှေ့ရတစ်ခုကရက်နေမယ်အဲ့လိုပုံစံလုပ်စေချင်တယ်လို့ကျွန်တော်ထင်ပါတယ်အဲ့ဒီအတွက်ကျွန်တော်အဲ့ဟာလေးကိုလုပ်ပြပေးမှာဖြစ်ပါတယ်တခြားမေးထားတဲ့သူတွေရှိတာဟာတွေကိုလည်းကျွန်တော်ဖြေပေးပါမယ်ပေါ့နော်ဒီကိုဟာလေးကပူလွယ်တဲ့အတွက်ဒီကိုဟာလေးကိုအရင်လုပ်ပေးလိုက်တာပေါ့နော်ကျွန်တော်ဖြည်းဖြည်းချင်းစီလုပ်ပြီးသွားပါမယ်ဟုတ်ကဲ့အဲ့တော့ကျွန်တော်တို့စလိုက်ရအောင်ဆိုတော့ကျွန်တော်ဒီဟာကိုကကျွန်တော်အားနဲ့လုပ်ပြမလဲဆိုတော့ကျွန်တော် power director နဲ့လုပ်ပြမှာပေါ့နော်ကျွန်တော်ရှိမှာကတော့shortcut ရှိတယ် power director ရှိတယ် premiere pro ရှိတယ်ပေါ့နော်နောက်တစ်ခုရှိသေးတယ်နောက်တစ်ခုကကျွန်တော်လောလောဆယ်မှာမသုံးပြလို့ကျွန်တော်ဖြုတ်ထားတာပေါ့နော်ကျွန်တော် OBS သုံးတာများတဲ့အတွက်အဲ့ဒီဟာကတိတ်မသုံးပြဘူးပေါ့နော်ကျွန်တော်ဒီသုံးနည်းတွေကအစားကျွန်တော်နောက်ပြလို့ရှိရင်ဗီဒီယိုလေးတွေလုပ်ပြီးမယ်ပေါ့နော်လောလောဆယ်တော့ power director နဲ့ကျွန်တော်လုပ်မယ်ပေါ့နော်โอเคအဲ့ဒီထဲမှာ full mode နဲ့သွားမယ်ပေါ့နော်ကျွန်တော်ဗီဒီယိုတွေကြို down ထားတာရှိပါတယ်ကျွန်တော်ဒီမှာပေါ့နော်ဟုတ်ပါတယ်ဒီမှာပေါ့နော်ဒီကောင်လေးရှိရယ်ပြီးတော့နောက်တစ်ခုကဒီကောင်လေးပေါ့နော်အဲ့နှစ်ပုတ်ကိုပြမှာပေါ့နော်ဆိုတော့ကျွန်တော်တို့ကဘယ်အပုတ်ကိုအရှိမအရင်ပြကျင်တာလဲကိုကျွန်တော်တို့အရင်ဦးဆုံးကြည့်ရမှာပေါ့နော်တော့အရင်ဦးဆုံးကျွန်တော်တို့က screenshot ယူရမှာပေါ့နော်တော့ကျွန်တော်တို့ရှေ့ဆုံးမှာပြကျင်တဲ့အပုတ်ကကြတော့သူ့ရဲ့နောက်ဆုံးပြီးသွားတဲ့နေရာက screenshot ကိုကျွန်တော်တို့ကယူရမယ်နောက်ဆုံးမှာပြကျင်တဲ့အပုတ်ဆိုလို့ဒီကတဲ့ပုံလေးကပေါ့နော်နောက်ဆုံးမှာပြတဲ့အပုတ်ဖြစ်မယ်ဆိုလို့ရှိရင်အဲ့ဒီပုတ်ရဲ့ရှေ့ဆုံးကပုံလေးကိုယူရမယ်ပေါ့နော်ကျွန်တော်အခုလုပ်ပြမယ်တော့ဒီထဲကိုအရင်ဦးဆုံးဒီတိုင်းထည့်လိုက်16 ratio 9ကို9 ratio 6ပြန်ပြောင်းအောင်ပါ9 ratio 6ပြန်ပြောင်းအောင်ပါပေါ့နော်အဲ့လိုမှသူကဒီထဲကိုဝင်သွားမှာတပုံနဲ့သူ့ပုံကြီးပဲထွက်လာမှာပေါ့နော်9 ratio 6ထားပြီးတော့ screenshot ပြန်ရိုက်မယ် sorry okay screenshot ပြန်ရိုက်မယ် sorry ဒီကောင်ကနောက်ကိုရိုက်ကကချင်းစီနားလေးဆိုတော့screenshot ရိုက်မယ်ဒီကောင်က7ဖြစ်သွားမှာနော်အဲ့ဆိုရင်ဒီကောင်ကိုခဏပြန်ဖြတ်လိုက်မယ်ပြီးရင်သူ့ကိုထည့်မယ်ထည့်ပြီးသွားရင်သူ့ကိုလည်းကျွန်တော်တို့ကဒီမှာ aspect ratio မှာ9 ratio 6နဲ့ပဲတောင်းမယ်ပြီးရင် screenshot ရိုက်မယ်ကောင်ကို screenshot 8 okay ထည့်လိုက်ပြီရပြီပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီကောင်ကိုဖြတ်ထုတ်လိုက်ပြီးတော့မှကျွန်တော်တို့ratio ကိုပြန်ပြောင်းမှာပေါ့နော်16 ratio 9ကိုပြန်ပြောင်းမှာပြန်ပြောင်းပြီးသွားလို့ရှိရင်ကျွန်တော်ဒီမှာဒီ video ကိုထည့်လို့ရပြီပေါ့နော်ဒီ video ကိုထည့်လို့ရပြီအဲဆိုလို့ရှိရင်ကျွန်တော်ဒီ video လေးကိုအရင်ထည့်လိုက်မယ်ပေါ့နော်ဒါဆို no အဲဆိုရင်သူ့ကို grad line လေးဆွဲလိုက် grad line ကို 4:4 နဲ့ထားမယ်ပေါ့နော် grad line လေးဆွဲပြီးသွားလို့ရှိရင်သူ့ပုံမှာကျွန်တော်တို့ဆက်လက်မှတ်ပြီးတော့သူ့ကိုကမလိုဘူးပေါ့နော်ကျွန်တော်တို့လိုတာကအဲ့ဟာတွေကမလိုသေးဘူးဒီမှာကကြတော့ဒီတိုင်းလေးဆွဲသွားလိုက်မယ်ဘယ်ဘက်ကိုပေါ့နော်ဒီအလဲမြင်းချောင်းလေးပေါ်မှာအဆက်လေးပေါ်နေအောင်ထားလိုက်မယ်ဟုတ်ပြီအဲ့ဆိုလို့ရှိရင်ကျွန်တော်တို့ခုနက screenshot ရိုက်ထားတဲ့ပုံနှစ်ပုံဒီထဲကိုယူထည့်လိုက်မယ်7နဲ့8နဲ့ပေါ့နော်7နဲ့8နဲ့ okay screenshot 78ကိုအရင်ထည့်ရမှာပေါ့နော်ဒီမှာ8လေးသူ့ကိုအရင်ထည့်မယ် okay ဟုတ်ပြီအဲ့ဆိုလို့ရှိရင်သူ့ကိုလည်းဒီဘက်ကအလဲလေးကိုကြောက်အောင်ရွှေ့လိုက် okay အဲ့ဆိုပုံလေးနှစ်ပုံဖြစ်သွားပြီပေါ့နော်
ဆိုတော့ကျွန်တော်ဒီမှာဆိုလို့ရှိရင်ဟောနောက်ခံကြီးကအစင်မပြေနေဘူးပေါ့နော်နောက်ခံကြီးအစင်မပြေနေတော့အဲ့နောက်ခံ background လေးကိုကျွန်တော်တို့တစ်ခုခုထည့်လိုက်မယ်ပေါ့နော်ရှုံးနေโอเคအဲ့ဆိုလို့ရှိရင်ဒီလိုဟာလေးထည့်လိုက်မှာပေါ့နော်ဒါတော့ free ထင်ပါတယ်โอเคရပြီပုံလေးရပြီဆိုလို့ရှိရင်ကျွန်တော်တို့ကအဲ့ပုံလေးကိုကျွန်တော်တို့ဒီမှာ layer တစ်ခုထပ်ခေါ်ရမှာပေါ့နော်ဒီအပေါ်မှာ layer တစ်ခုထပ်ခေါ်ရမယ်ဆိုတော့ကျွန်တော်ဒီကောင်လေးပေါ်မှာplus လေးကိုနှိပ်ပြီးသွားလို့ရှိရင် advanced track 1ဆိုပြီးတော့ okay နှိပ်လိုက်အဲ့တော့ဒီမှာ layer တစ်ခုပေါ်လာမယ်ပေါ်လာပြီဆိုလို့ရှိရင်ကျွန်တော်တို့ခုနက down ထားတဲ့ဟာလေးကိုโอเคခုန down ထားတဲ့ပုံလေးကိုဒီပေါ်ဆွဲထည့်လိုက်โอเคအဲ့ဆိုရင်ဒီကောင်ကဟိုအဆုံးထိဆွဲထားလို့ရတယ်ပေါ့နော်အဲ့တော့သူဒီမှာနော်အဲ့ဆိုရင်သူ့ကိုကျွန်တော်တို့က site ချိန်ပေးရမှာပေါ့နော်ဒီလိုတစ်ချက်ပေးလိုက်โอเคဒါဆိုလို့ရှိရင်အဆင်ပြေသွားတယ်ဒီမှာ grad line လေးဖြုတ်ကြည့်မယ်နဲโอเคနော်โอเคအဲ့ဆိုလို့ရှိရင်ဒီတစ်ခုရပြီပေါ့နော်ရှေ့ရတစ်ခုဒီမှာတစ်ချက်လေးဖွင့်ကြည့်လိုက်မယ်ဟုတ်ပြီအဲ့မှာကျွန်တော်တို့ကနောက်ကတစ်ခုထပ်လုပ်မယ်ပေါ့နော်နောက်ကတစ်ခုထပ်ထည့်မယ်ဘယ်ထဲမှာဒီထဲမှာမဟုတ်အကုန်လုံးက project ထဲရောက်နေပြီဆိုတော့နောက်က video တစ်ခုကိုထပ်ထည့်မယ်ထည့်ပြီးတော့သူ့ရဲ့အဆုံးကပုံဖြစ်တဲ့အတွက်ကျွန်တော်တို့အဆုံးကပုံလေးကိုဒီမှာရိုက်ထားတယ် screenshot 7ပေါ့နော်အဲ့တော့ဒီမှာအဆုံးကပုံလေးကိုကတ်လိုက်မယ်ကတ်လိုက်ပြီးရင်သူ့ကိုဒီဆွဲလိုက်ဆွဲပွားရင်သူ့ကိုကျွန်တော်တို့ကဒါလေးကိုနှောက်ကိုကတ်ထားလိုက်โอเคတညီရေးဖြစ်သွားပြီပေါ့နော်ဆိုတော့အဲ့မှာကျွန်တော်တို့ကဘာတွေညှိရမလဲဆိုတော့ဒီအောက်ကကောင်ကိုသူ့ကိုခုနက grad line နဲ့ပြန်သွား grad line လေးကို force to 4လေးပြန်ထားရင်သူ့ကိုဒီဘက်ကိုဆွဲမယ်အောက်ကဖြစ်တဲ့အတွက်ဒီဘက်ကိုဆွဲလိုက်ဟောဒီဘက်ကโอเคဒီဘက်ကိုလာโอเคရပြီပေါ့နော်ဆိုလို့ရှိရင်ကျွန်တော်တို့အဲ့ဆိုသူတို့ရဲ့အတန်တွေကကျွန်တော်လောလောဆယ်မှာသူတို့ရဲ့အတန်တွေကိုကျွန်တော်ခဏဖျောက်ထားမှာပေါ့နော်သူတို့ရဲ့အတန်နဲ့ပုံနဲ့ကိုကျွန်တော်ခွဲထုတ်ခြင်း right click ဒီမှာ unlink video and audio right click unlink video and audio ပေါ့နော်ဆိုလို့ရှိရင်ကျွန်တော်တို့ဒီကအတန်တွေကိုကျွန်တော်ဖြုတ်ထားလို့ရတယ်ပေါ့နော်အဲ့တော့သူတို့အတန်တွေကိုကျွန်တော်တို့ခဏဖြုတ်ထားလိုက်လို့ရတယ်ကျွန်တော် copyright မိမှာကြောက်ဒီ reuse ရှိမှာကြောက်လို့ပေါ့နော်ကျွန်တော်ဒီ YouTube တွေက short တွေကဟာတွေပဲကျွန်တော်ပြင်ပြီးတော့ဒီလိုမျိုးတော့ရနေတော့အတန်လေးတွေကိုကျွန်တော်ခဏဖြောက်ထားလိုက်မယ်ပေါ့နော်โอเคအဲ့ဆိုရင်ကျွန်တော်တို့ run ကြည့်အောင်စနေပြီးတော့ run ကြည့်လိုက်
okay เนาะအဲ့ဆိုလို့ရှိရင်ဒါအရန်လွယ်ပါတယ်ဒီဟာလေးကနော်အရန်ကိုလွယ်တယ်အဲ့ဒါလေးကိုပြချင်တာပါကျွန်တော်ကိုမေးတဲ့အကိုလည်းဒီဗီဒီယိုကိုတွေ့လိမ့်မယ်ထင်ပါတယ်နော်အဲ့ဒီမှာမှကျွန်တော်တို့ကဒီအရှိကနေပြီးတော့ intro တွေ outro တွေထည့်တာတွေတော့ကျွန်တော်မပြတော့ဘူးပေါ့နော်ဒီမှာဆိုလို့ရှိရင်လည်းဒီဗီဒီယိုမှာ outro ထည့်ရမှာပေါ့နော်ကျွန်တော်တို့အပိတ်မှာ fade out နဲ့သွားဖို့အတွက်ကိုပေါ့နော်ကျွန်တော်တို့မှာ fade out ထည့်တဲ့နည်းလေးရှိမယ်အောက်ဆုံးမှာလို့ရှိရင်fade out နော် okay ဒီကောင်ကိုကြတော့ fade in သွားအောင်ပါပေါ့ဒီကြတော့ fade in နဲ့သွားမယ် okay ပြီးသွားရင်အဲ့ဒါဒီဟာကကြတော့ fade in ရော fade out ကိုနှစ်ခုလုံးသွားအောင်ပါပေါ့နော်ဘာကြောင့်တစ်ခုတည်းဆိုတော့ fade inရော fade out ကို okay ပြီးတော့သူ့ကို fade in သူ့ကို fade out သူ့ကို fade in သူ့ကို fade out okay အဲ့ဆိုလို့ရှိရင်ကျွန်တော်တို့အဝင်အထွက်လေးတွေမှာဒီတက်တက်ဖြစ်သွားတာပေါ့နော်လိုမျိုးအဲ့လိုလေးဖြစ်သွားမှာပေါ့နော်ပြီးတော့မှ logo ထည့်တာတို့ဘာတို့ကတော့ကြီးနေတဲ့သူတွေထည့်တတ်မယ်ထင်ပါတယ်ပေါ့နော်ဒီဗီဒီယိုကတော့ဒီလောက်ပါပဲပေါ့နော်အရန်လွယ်ပါတယ်ဒီဟာလေးကပေါ့နော်လောက်ကတာအရန်လွယ်တယ်ဒီထဲမှာကျွန်တော်တို့တခြားတီးလုံးတွေယူထည့်မယ်ဆိုလို့ရှိရင်လည်းထည့်လို့ရတယ်ကျွန်တော်တို့ဒီအကောင်းဆုံး copyright လွတ်တဲ့နီးတစ်ခုပါကျွန်တော်ဒီထဲမှာထပ်ပြောလိုက်ပါမယ်ဆိုတော့ကျွန်တော်တို့တခြား website တွေကနေသွားတောင်းတာက copyright ရှိကောင်းရှိနိုင်ပါတယ်ဒီထဲမှာ copyright လွတ်အောင်တောင်းမယ်ဆိုရင် audio library ရဲ့ကိုသွားပြီးတော့ဒီထဲမှာကျွန်တော်တို့ music လည်း download လို့ရတယ် sound effect တွေလည်း download လို့ရတယ်ပေါ့နော်အများကြီးရှိတယ်နော်ဒီထဲမှာဆိုလို့ရှိရင်လည်းတော်တော်ဆုံရှိပါတယ်ကိုလိုချင်တဲ့ဟာကိုစိတ်ရှိလက်ရှိနဲ့ရှာပြီးတော့ဒီမှာကျွန်တော်တို့တချင်းနာမည်ပဲရှာ edit name နဲ့ပဲရှာ mode နဲ့ပဲရှာပေါ့နော်ပြီးတော့သေးဆရာနာမည်နဲ့ပဲရှာအဆင်ပြေပါတယ်ဒါပေမဲ့မြန်မာတချင်းတွေတော့မရဘူးပေါ့နော်နိုင်ငံခြားချင်းတော်တော်များများဒီထဲမှာဆုံလင်းရှိပါတယ်အဲ့တော့ဒီထဲကနေတောင်းမယ်ဆိုလို့ရှိရင်တော့ copyright လွတ်ပါတယ်ဒါကတော့သူတို့ပေးထားတဲ့သူတို့ recommend ပေးထားတာဖြစ်တဲ့အတွက်လုံးဝ100% copyright လွတ်ပါတယ်ဟုတ်ကဲ့ဆိုတော့ဒီထဲမှာကျွန်တော်တို့အဲ့ကနေ down ပြီးတော့ကျွန်တော်တို့ဒီထဲမှာအဲ့ထဲကအတန်လေးတစ်ခုကိုထည့်လိုက်မယ်ပေါ့နော်ပြောနေကြရလုပ်ပြလိုက်ပါဥပမာကျွန်တော်ကဖွင့်မပြတော့ဘူးပေါ့နော်အတန်တော့ရတဲ့အတန်ဖြစ်တာတဲ့အတန်ထည့်လိုက်မှာပေါ့နော်ဒီမျိုးလေးရှာလိုက်မယ်ပေါ့နော်လို့ရှိရင်ဒီမှာ left sound ဆိုတဲ့ဟာလေးကိုကျွန်တော်တို့ download လုပ်လိုက်မယ်ပေါ့နော် okay show in folder ဆိုရင်အဲ့အတန်လေးကိုကျွန်တော်တို့ကဒီထဲမှာထည့်လိုက်မယ်ပေါ့နော်အဲ့ဆိုလို့ရှိရင်ကျွန်တော်တို့ကအဲ့ကောင်လေးကို split လုပ်လိုက်မယ်ပြီးရင်ဒီကောင်ကို cut လုပ်လိုက်အဲ့လောက်ကို okay နော်ရသွားပြီပေါ့နော်အဲ့ဆိုလို့ရှိရင်ဒီလုံးလေးနဲ့ဖြတ်သွားအဲ့ဆိုလို့ရှိရင်တော့ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲဒါလေးကိုလုပ်တတ်မယ်လို့ထင်ပါတယ်အရန်လွယ်ပါတယ်ပေါ့နော်ဖုန်းနဲ့လုပ်မယ်ဆိုလို့ရှိရင်လည်း Kind Master နဲ့လုပ်လို့ရတယ်ပေါ့နော် Kind Master နဲ့လုပ်တဲ့နည်းလေးသိကျင်တယ်ဆိုလို့ရှိရင်လည်းကျွန်တော်ကို comment မှာပြောပြပေးပေါ့နော်ပြောကွာကျွန်တော် Kind Master လေးပြန်တောင်းပြီးတော့ကျွန်တော်လုပ်ပေးမယ်ပေါ့နော်ကျွန်တော်ညီမတော့ Kind Master မရှိဘူးအဲ့တော့တောင်းပြီးတော့လုပ်ပေးပါမယ်အားလုံးကျေးဇူးတင်ပါတယ်ဒီဗီဒီယိုလေးကိုသဘောကျတယ်ဆိုလို့ရှိရင်ကျွန်တော် channel လေးကိုsubscribe လုပ်ပေးထားဖို့တောင်းဆိုချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ပေါ့နော်